ဟုတ်ကဲ့ဆရာဒန်နီယယ်ခင်ဗျအခုလက်ရှိကယားပြည်နယ်အတွင်းမှာ KMPP နဲ့စစ်တပ်အကြအခြေအနေကဘယ်လိုရှိနေပါလဲခင်ဗျတိုက်ပွဲတွေကရောဘယ်မျိုးနယ်တွေမှာအဖြစ်များနေလဲခင်ဗျကျွန်တော်တို့ကတော့ဟုတ်ကဲ့ပါကျွန်တော်တို့ဟိုလက်ရှိအနေထားတော့တော်တယ်ဖြစ်လာတဲ့ဒီစစ်တပ်ကတော့ဒီတိုက်ပွဲဝင်နေတာရှိပါတယ်သူတို့တိုက်ပွဲဝင်ဒီတော့ဟဲဝီနေတော့ကြီးရတယ်မှာဆောက်ပွားနေတော့တက်ပွဲဖြစ်နေမှာပဲဟိုအကြီးတဘောသူညီချေရောက်လေအေးကြီးကပါဟိုတော့ထဲကိုကိုနေမယ်တော့ထဲမှာကိုနေရတဲ့ကိုနေမယ်အဲ့ဒီမှာတော့လမ်းတိုင်းနဲ့ဘာညာပြောထားတာကြာစီလေးကြီးကလေးကုလေးပဲတော့ထဲမှာပဲနေနေတယ်သူတို့သူတို့လိုက်လာတယ်တက်ပွဲကြီးဖြစ်နေမှာပဲအခုဖြစ်နေတာကဒီမော့ဆူပူဆူနော်မာဘောလခေဖဲမှာဖြစ်နေတယ်ဟုတ်ကဲ့ KMPP အနေနဲ့ရော KMPP နဲ့ပူပေါင်းပြီးစစ်စင်ရေးလုပ်နေတာမျိုးရောရှိလားခင်ဗျကျွန်တော်တို့ကတော့ဖူးစီဟိုမရှိဘူးPDF နဲ့လည်းအဲ့ဒါတော့တိကျကျွန်တော်တို့ပြောလို့မရဘူးနော်သူတို့လည်းတို့သူဒီမှာလောက်တာလာတာမှာလောက်တာတို့ဒါတော့ PDF ရဲ့အလုပ်ပါဒါအဖြစ်ဒီလောက်နေတော့ဗောနော်ခုခါဖြစ်တယ်ဟိုကျွန်တော်တို့လက်ရှိထိရတော့အဲ့ဒါပဲသွားနေတယ်ဟုတ်ကဲ့တိုက်ပွဲတွေကြောင့်ထွက်ပြေးတင်းရှောင်နေရတဲ့စစ်ပေးရှောင်နေတဲ့ပတ်သက်ပြီး KMPP နေနဲ့ရောဘယ်လိုကူညီမှုတွေပေးနေလဲခင်ဗျဆရာအလားနဲ့ပတ်သက်ပြီးနည်းနည်းရှင်းပြပေးပါဦးကျွန်တော်ဖက်ဆောင်ရဲ့ခြေကတော့သူဘယ်လိုလဲလိုက်ကူညီပေးတယ်ဥမာလေလိုအပ်တဲ့စာဝန်နေတချို့တော့ဒီဒီပေါ့အမောကာလေးဒီဝါဒီအညဟာဒီလက်ကူပင်းနေလို့ရှိတယ်ဟိုကောက်ွယ်ပြူတဲ့အစ်အထည်ရောကျွန်တော်တို့လည်းမလုပ်နိုင်ဘူးအဓိကကတော့ဒီသူတို့အမိုးကတွေမိုးသွေးဖြစ်နေတဲ့အတွက်အမိုးကတွေလိုတယ်နောက်မှဒီစာရိတ်ခါတွေလိုတယ်ပြီးတော့စီဝါလိုတယ်အဲ့ဒါတွေကတော့ဟိုနေရာတိုင်းတော့လိုနေတယ်ကယားပြည်နယ်အတွင်းကလူငယ်တွေကိုဆရာတို့ KMPP ဘက်ကစစ်တပ်နဲ့ပေးခဲ့တာတွေရှိခဲ့တယ်ပေါ့နော်ဆိုတော့အဲ့ဒီလူငယ်တွေပေါ်မှာဘလို့မှတ်ချက်ပေးခြင်းလဲခင်ဗျကျွန်တော်တို့ကတော့တချို့လူငယ်တင်သားတွေပေးလိုက်တာတော့မှလည်းသို့တော်ဒီတပ်ပွဲဝင်တဲ့မြန်မာဟိုတကယ်နော်နဲ့ control လုပ်တာမျိုးတော့မရှိပါဘူးဟိုလူအလက်ရှိသူတို့ဝင်နေတဲ့မြစ်မိတွေကတော့အများကြီးတကယ်တော့အာရေဘော်တရလို့တိုက်ပွဲဝင်တဲ့အစီအထီးရဖို့ဆိုတာကကောင်းမှုတင်ရတယ်သူတို့အလက်ရှိအနေထားတော့စိတ်ဓာတ်ထက်တန်လုံးတာဟိုလုံနေကြတော့ပေါ့လေဒီနဲ့ဒီဟာကြကြတော့သူမလုံနိုင်ဘူးအဲ့ဒါတော့တော်တော်မိတယ်လက်ရှိကြရပြည်နယ်အတွင်းမှာဖြစ်နေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးတော့ဗောနော်စစ်ကောင်စီဘက်ကလှုပ်ခဲ့တဲ့အပြုတ်မှုလှုပ်ဆောင်ချက်တွေနဲ့ပတ်သက်ပြီးဘာတွေများပြောချင်ပါလဲခင်ဗျာစစ်ကောင်စီကတော့ဟိုနိုင်ငံတော်တစ်ခုရဲ့စစ်တပ်ပဲနေเนาะဆိုတော့နိုင်ငံတိုင်းရဲ့ကျုပ်ဝစစ်တပ်ရဲ့ကျုပ်ဝဆိုတာရှိတယ်ဥမာဒီဆိုင်ရာဒီစီရဲ့စီမီစကားရဲ့ကျောင်းတို့ဖေရန်ကျောင်းတို့စေယုံစိတ်ခမ်းပါညာဒါတွေကဒီစစ်တပ်နဲ့စစ်တပ်ဒီလိမ့်နေရဘူးနောက်မှပြည်လိမ့်မပြေရဘူးလေဒါကတော့သူတို့လိုက်မှပြစ်မယ်ပေါ့เนาะဒါဟိုဒီဆိုင်ရာဆက်စားညနေပဲတို့သူတို့ကနိုင်ငံတစ်ခုရဲ့တမ်တော်ပဲရော်ဒါရီရော်သူလောက်တင်နေပေါ့ဆောင်တင်နေပေါ့နော်ဆရာတို့ကအမျိုးသားတိုးတက်ရေးပါတီ KMPP နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG တို့အကြားမှာစိတ်ဝင်စားတာမျိုးတွေပူးပေါင်းဆောင်ရွက်တာမျိုးတွေရှိနေလားခင်ဗျာကျွန်တော်တို့ကဒီဘုတ်နိုင်ငံရေးရတော့ဟိုဘယ်လိုတွားမလဲဘာညာအတားတွေရတော့စဉ်းမေးကြတဲ့တိုင်းသားတွေအားလုံးပါဝင်စဉ်းမေးကြတာအဲ့ဒီခေတ်မှာကျွန်တော်တို့လေတာဝီစနေပါတယ်ပူပေါင်းတချွန်းဟာဒီကပူပေါင်းဆောင်ရဲ့တင်းတဲ့ဟာဒီကလည်းရှိတယ်ဘုနော်ဥမာဒီစီစီဆောင်ဒီရဲ့ကူမီပပမှုတို့ဇမရေးအတွက်ဆိုရှယ်မှုတို့ဒါတွေကတော့ဘယ်သူမှဆိုဒါလက်တွဲတင်းတယ်အဲတော့သူတို့ရဲ့အစီအစီထဲမှာလည်းကျွန်တော်တို့တာဝီစနေတယ်တချို့လည်းပဲဒီဇမရေးရတဲ့ပပမှုကြီးရှိတယ်အဲ့ဒါကြီးကတော့ဝယ်ဝုတ်လောက်ကြတော့တိုင်းသားလက်နက်ကိုင်း EO အဖွဲ့အစည်းတွေအားလုံးနဲ့ပူးပေါင်းလှုပ်ဆောင်ဖို့အတွက်စီစဉ်ထားတာမျိုးရောရှိလားခင်ဗျ Channel နဲ့ကိုင်းအဖွဲ့အစည်းတွေအားလုံးနဲ့တော့မဟုတ်ပုံမှန်ရှိနေတဲ့
ပုံမှန်စက်တွေရှိတဲ့အဖွဲ့အစည်းတွေနဲ့တော့နိုင်ငံရေးဘယ်လိုသွားမလဲအာနာစီဘယ်လိုသွားမလဲဒါတွေကတော့အများအားဖြင့်ဆွေးနွေးနေကြပါတယ်